မြန်မာ BNN နှစ်နိုင်ငံရဲ့ကြစ်ကြီးရဲ့ထိမ့်မှန်အနေနဲ့တတိယအကြိမ်မြောက်ပြုလုပ်တဲ့ပကြီးပြပွဲကိုစက်တင်ဘာ18ရက်နေ့ကရန်ကုန်မြို့အမျိုးသားပြတိုင်မှာဝင်ကြီးအခမဲ့နဲ့ပြုလုပ်နေပါတယ်။ဒီပကြီးပြပွဲမှာမြန်မာပကြီးဆရာ10ယောက်ရဲ့ပကြီးက23ကားနဲ့ BNN ပကြီးဆရာအယောက်20ရဲ့ပကြီးက29ကားကိုစက်တင်ဘာ18ရက်နေ့ကနေစက်တင်ဘာ22ရက်နေ့အထိ9ရက်ကြာပြသသွားမှာဖြစ်ပါတယ်။စုစုပေါင်းပကြီးက52ကားကိုပြသသွားမှာပါ။မြန်မာပကြီးဆရာဦးအောင်သိန်းဦးကဗီယက်နမ်ပကြီးဆရာတွေရဲ့လက်ရာယဉ်ကျေးမှုတွေနဲ့အတွေ့အခေါ်တွေကိုလေ့လာသိခွင့်ရတဲ့အတွက်ဂုဏ်ယူပါတယ်လို့ပြောပါတယ်။ဗီယက်နမ်ပကြီးဆရာနဲ့မြန်မာပကြီးဆရာပေါင်းဆက်ပြီးကြားရတယ်။ဝင်ဖြစ်တဲ့ဆိုတော့သူတို့ရဲ့အတွေ့အကြုံသူတို့ရဲ့အားသူတို့ရဲ့ယဉ်ကျေးမှုတွေသိခွင့်ယဉ်ကျေးရတယ်။အဲ့တည်းဂုဏ်ယူပါတယ်ဒီပကြီးပြပွဲနဲ့ပတ်သက်ပြီးအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်မှာပါမောက္ခဦးမြတ်ထွန်းအောင်ကပကြီးပြပွဲကိုလာကြည့်တဲ့သူတွေအနေနဲ့အမြင်မတူတဲ့ပကြီးတွေကိုလေ့လာနိုင်မယ့်အပြင်နှစ်နိုင်ငံပကြီးဆရာတွေရဲ့အားသာချက်တွေကိုလည်းပြောပြပါရစေ။သူတို့လည်းအဆုံးရေးပါတယ်။ဒါပေမဲ့သူကဒီခေတ်ပြောင်းရင်ပကြီးဘက်မှာသူတို့ကပို့ပြီးတော့ကျွန်တော်တို့ထက်ပို့ပြီးတော့အတွေ့အကြုံရှိပြီးတော့နည်းရှိရောက်တဲ့သဘောရှိပါတယ်။ဒါကျွန်တော်မြင်ပါကျွန်တော်မြန်မာပကြီးဆရာဘက်ကတော့ကျွန်တော်တို့စီမှာအများစုကတော့တယုံမှန်ပကြီးဘက်ကိုအားတန်းလာများပါတယ်တချို့ဒီလိုခေပြိုင်ပကြီးကြီးတာလည်းရှိပါတယ်ဒီပကြီးပြပွဲကိုနှစ်နိုင်ငံလုံးကပကြီးဆရာတွေကိုယ်တိုင်လာရောက်ပြသတာဖြစ်လို့ပကြီးပညာကိုစိတ်ပါဝင်စားသူတိုင်းပကြီးအမှုပညာကိုမျက်နှာသူတိုင်းတွားရောက်တင်ပါတယ်ကျွန်တော်စိုးသူရပါ